ကဲကဘာမြေအပြင်မှာကျွန်တော်တို့လိုတက်ရှိရှိနိုင်တဲ့နေရာနောက်ထပ်ဘဲမှာရှိဦးမလဲအင်္ဂါဂြိုလ်လားဒါမှမဟုတ်ဂျူပီတာရဲ့လဖြစ်တဲ့ယူရိုပါလားသိပ္ပံပညာရှင်တွေတကယ်ကိုစိတ်လှရှားနေရတဲ့နေရာကတော့ဒါတွေမဟုတ်ပါဘူးအဲ့ဒါကတော့စနေဂျိုရဲ့အကြီးဆုံးလဖြစ်တဲ့တိုက်တန်ပဲဖြစ်ပါတယ်တိုက်တန်ဟာကျွန်တော်တို့ကဘာမြေနဲ့အန်အောစရာကောင်းလောင်အောင်ဆင်တူပါတယ်ခင်ဗျာသူကနေအဖွေစီအတွင်းမှာတိတာထင်ရှားတဲ့လေထု atmosphere ရှိတဲ့တခုတည်းသောလာဖြစ်ပါတယ်ကဘာမှာလိုမျိုးမြစ်တွေအိုင်တွေနဲ့ပင်လယ်တွေလည်းရှိပါတယ်ဒါပေမဲ့အဲ့ဒီမှာထူးဆန်းတဲ့တခုရှိပါတယ်တိုက်တန်ရဲ့အပူချိန်ဟာအနု980ဒီဂရီစင်တီဂရိတ်ဝန်းကျင်ရှိတဲ့အတွက်ရေဟန်ကြောက်တုံးတွေလိုခဲနေတာပါအဲ့တော့မြစ်တွေထဲမှာစီးနေတာကရေမဟုတ်ပဲအရေပျော်နေတဲ့မီသိန်းနဲ့အီသိန်းတွေထင်နေတာပါမီသိန်းမိုးတွေရွာချပြီးမီသိန်းမြေတွေစီးဆင်းနေတဲ့ကဘာတစ်ခုပေါ့ဒီလိုအေးစိမ့်ပြီးဓာတုပစ္စည်းတွေပြည့်နေတဲ့နေရာမှာသက်ရှိတွေရှိနိုင်ပါမလားသိပ္ပံပညာရှင်တွေကတော့ဖြစ်နိုင်တယ်လို့ယူဆကြပါတယ်ပထမတစ်ခုကတော့ exotic life ပါကျွန်တော်တို့ကဘာရဲ့သက်ရှိတွေကရေကိုအခြေခံပေမဲ့တိုက်တန်မှာတော့မီသိန်းကိုအခြေခံတဲ့ကျွန်တော်တို့နဲ့လုံးဝမတူတဲ့သက်ရှိပုံစံတွေရှိနေနိုင်ပါတယ်ဒုတိယတစ်ခုကတော့တိုက်တန်ရဲ့မျက်နှာကြီးအနှက်ပိုင်းမှာရေဒုတိယကြီးမားတဲ့သမုဒ္ဒရာရှိနေတယ်လို့ယူဆရတာကြောင့်အဲ့ဒီအထဲမှာသက်ရှိတွေရှိနေနိုင်တာပဲဖြစ်ပါတယ်ဒါကိုအတည်ပြုဖို့အတွက် NASA ဟာ2029ခုနှစ်မှာ Dragonfly လို့ခေါ်တဲ့အာကာသယာဉ်တစ်စင်းကိုတိုက်တန်စီဆေးလူဖို့ပြင်ဆင်နေပါတယ်သူဟာတိုက်တန်ရဲ့နေရာအနှက်ကိုပြန်ထောင်ပြီးတက်ရှိရရှိမရှိရှာဖွေသွားမှာပါတကယ်လို့တိုက်တန်မှာတက်ရှိတစ်ခုခုသာရှာထွေခဲ့ရင်ဒါဟာစကြဝဠာထဲမှာကျွန်တော်တို့လူသားတွေတယောက်တည်းမဟုတ်ဘူးဆိုတာကိုသက်သေပြနိုင်မဲ့အကြီးဆုံးရှာဖွေမှုဖြစ်လာမှာပါကဲသင်တို့ဘယ်လိုထင်မလဲတိုက်တန်မှာတက်ရှိတွေတကယ်ရှိနိုင်မလား comment မှာဝင်ရောက်ဆွေးနွေးခဲ့ပါဦး